ဆာလံချံအခန်းကြီး89အငယ်1မှ4အိုးဖျားသခင်တပန်းမျိုးသားတို့သည်အမွေတော်တဲသို့ဝင်ပြီလင်တန်ရှင်သောဗိမာန်တော်ကိုညှဉ်းညူးစေ၍ယေရုရှလင်မြို့ကိုဖြိုဖျက်ကြပါပြီ။ကိုရောဤကျွန်အသေးကောင်တို့ကိုမိုးကောင်းကင်ငှက်တို့အား၎င်းကိုရောဤတန်ရှင်သူတို့အသားကိုတောသားရဲတို့အား၎င်းကျွေးကြပါပြီ။သူတို့အသွေးကိုလည်းရေကဲ့သို့ယေရုရှလင်မြို့ပတ်လည်၌တွန်ကြ၍တင်းကြိုသောသူလည်းမရှိပါအကျွန်ုပ်တို့သည်အိမ်ဤချင်းများကဲ့ရဲ့ရာပတ်ဝန်းကျင်၌နေသောသူများပြည့်ရဲ့ပြု၍အရှက်ခွဲရာဖြစ်ကြပါ၏အငယ်ငါးမှရှစ်အိုထာဝရဖျားအမျက်တော်သည်အလင်းမငြိမ်းဘဲအဘယ်မြတ်ကာလပတ်လုံးထွက်ပါမည်နည်းအဘယ်မြတ်ကာလပတ်လုံးစိတ်တော်ဒီမပြေမိခဲ့သူလောင်ပါမည်နီကိုရောကိုမတိသောတပန်းမျိုးသားတို့အပေါ်သို့၎င်းနာမတော်ကိုပထနာမပြုသောတိုင်းနိုင်ငံသားတို့အပေါ်သို့၎င်းအမျက်တော်ကိုတွန်းလောင်းတော်မူပါအကြောင်းမူကားသူတို့သည်ယာကုပ်အမျိုးကိုကြိုက်စား၍သူ၏နေရာကိုလည်းတုတ်တင်ပယ်ရှင်းကြပါပြီရှေ့ကပြမှန်းမိသောအဖြစ်များကိုအကျွန်ုပ်တို့၌မှတ်တော်မူပါနှင့်အကျွန်ုပ်တို့သည်အလွန်နှိမ့်ချလျက်ရှိပါသည်ဖြစ်၍ဂ ුණ နာတော်သည်အလင်းမြန်ကူမပါစေသောအငယ်ကူမ73ကဲတင်တော်မူသောဖျားနာမတော်ဤဂုံတော်ကိုထောက်၍အကျွန်ုပ်တို့ကိုမဆတော်မူပါနာမတော်အတွက်ကြောင့်အကျွန်ုပ်တို့ကိုနှုတ်ယူ၍အပြစ်များကိုဖြေရှင်းတော်မူပါသူတို့ဤဖျားသခင်သည်အဘယ်မှရှိသနည်းဟုတပားမျိုးသားတို့သည်အဘဲချုပ်ဆူရကြပါမည်နီတွန်ပြီးသောကျွန်တော်မျိုး၏အသွေးဘက်မှတရားစီရင်တော်မူသောအကြောင်းသည်တပားမျိုးသားတို့တွင်အကျွန်ုပ်တို့မျက်မှောက်၌ထင်ရှားပါစေသောအချုပ်ခံရသောသူ၏ညီးတွားတန်ကိုနားထောင်တော်မူပါတရားသောသူတို့ကိုလက်ယုံတော်တကူကြီးသည်နှင့်အညီချမ်းသာပြတော်မူပါအကျွန်ုပ်တို့အိမ်နီးချင်းတို့သည်ကိုရောအားကဲ့ရဲ့ခြင်းအပြစ်ကိုသူတို့ရင်ခွင်တဲသို့ခုနှစ်ဆတိုင်အောင်ဆက်ပြီးတော်မူပါဖျာတို့ဖြစ်ပြီးကိုရော့ထန်၌ကျက်စားသောတိုးစုဒီဟုသောကိုရော့ဤလူအကျွန်ုပ်တို့သည်ကိုရော့ကိုအစင်မပြတ်ချီးမွမ်း၍ဂုံကျေးစုတော်ကိုအစင်အဆက်ဖြစ်လက်တန့်သောသူတို့အားပေါ်ပြကြပါမည်